အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုမှာရင်ဝင်းနဲ့လေးကမွေးလိုက်တာညီမတို့ပေးပါလားပြလို့မရဘူးလေဒါကျွန်တော်ဟာဘာနဲ့ရှင်းမလဲအဝမ်းနဲ့ရှင်းမယ်နော်ဟုတ်တယ်ဒါလေးတစ်စိတ်လောက်ဖွင့်ပေးလို့ရလားတစ်ချက်လောက်လှည့်ပေးပါလားကျွန်တော်လက်စီပေးနေလို့ဟုတ်ဟုတ်ဟိုင်းရတာရှင်းမွေးကျွန်တော်တစ်ချက်လောက်ဖြန်းပေးလို့ရလားစီရတော်တော်ပေးနေလို့တစ်ချက်ပဲကျေးဇူးပါရရဒီဘက်လေးတစ်ချက်လောက်ရေမွေးနေတယ်ဟုတ်ဟိုအဲ့လက်စီရတယ်ကျွန်တော်ဝယ်ထားတာငါပေးပါလားပေးလို့မရဘူးလေဘာလို့လဲကြိုက်လို့ငါဘာလို့လဲဟောဘာလေးလဲပေးလို့ရမလားအောင်ပါနဲ့ရှင်းဟာအောင်ပါနဲ့ရှင်းဟာဘာလို့လဲမသိဘူးတော့ဘာလို့လဲပေးလို့ရလားဟုတ်ရတယ်ငါမပေးပါဘူးဟမ်မဟုတ်ဒါအဲ့ဒါမပေးတော့ဒီအဝါနဲ့ရှင်းလိုက်ဟမ်ကျွန်တော်ရင်မွေးလေယူပါအမနဲ့တည်လားတည်ဦးမတည်ဘူးလားဘာလို့ယူပါလဲတည်ဦးဘူးတည်ပါလားဟောတည်ပါလေနော်တစ်ချက်ဖွင့်ပြီးတော့ဖြန်းပေးပါလားဒီမှာလက်ကတော်တော်တိုင်ပတ်နေလို့ပါပါရေတီးရအောင်အိုးစီနေတစ်ချက်ဒီဘာမှမလုပ်ရဘူးအားရရရေမွေးလားရေမွေးလားဒါကျွန်တော်ဟာလေကြိုက်လို့ယူသွားမယ်ဒီအဝါနဲ့ရှင်းလိုက်တယ်ဟာမဆိုင်ဘူးမဆိုင်ဘူးဦးလေးပေးလိုက်တာလေမပေးလိုက်မဆိုင်ဘူးလားဟောဒါလေးတစ်ချက်လောက်ဖွင့်ပြီးလို့ရလားမသိဘူး။ဟောကျွန်တော်လက်ကစီပြီးနေလို့တူစင်းမဟုတ်တူစင်းမဟုတ်ရေမွေးတစ်ချက်လောက်ဖြန်းပေးပါလား။လက်ကစီပြီးနေလို့ sorry နော်။ရေမွေးနဲ့လည်းမွေးရနော်။ဟုတ်မွေးရ။လက်ဆောင်ကပြီးလိုက်မနော်။လောက်ပဲပေးလိုက်ပါအဝါနဲ့ရှင်းမယ်။ခဏ။ခေရော။အမနဲ့တည်လား။ဘာလို့ကျွန်တော်လမ်းဝါရ။မသိဘူး။ကြည့်ရတယ်။စာကြည့်ရေမွေးကြီးတင်တယ်။အဲဘလူးလက်တဘူးလောက်ဆောင်ရောအဲ့ဒီစာကြည့်ရေမွေး။ဒါလေးဖွင့်ပြီးဆွတ်ပေးလို့ရတာကစီရီတော်တော်ချောကဖွင့်ရမင်း။ဟုတ်ဖြန်းလိုက်လို့ရတာ။ဟုတ်။ရေမွေးနဲ့တော်တော်မွေးရတယ်။ဟာဟုတ်တယ်အဲ့လက်စီကနေဝယ်ထားဘာလို့လဲ။ညီမကိုပေးပါလား။ပေးလို့ရမင်း။ပေးလို့တော့မရအောင်လေဒါကျွန်တော်ပေးလို့ရတာမဟုတ်ဘူးသူကဒီမှာလုံယူသွားနေတာလေအဝါနဲ့ရှင်းလို့ရမလားဟောအဲ့ဒါမပြောတော့မပြောတော့သူ့ကိုပြတ်ပိုက်ခဲ့ရှင်ပေးပါရအဲ့ဒါမရအောင်လားရမလားရပါတော့ဟာမရအောင်အဝါပေးပါစောကြီးရေမွေးပဲဒါရောဦးလေးလည်းတခုယူနေနေနေပြီစောရှိလားရှိတယ်ဦးစောရှိယူလားလားရှိတယ်ဟုတ်လားโอเคโอเคမသိဘူးရှင်မွေးရကျွန်တော်လက်ကစီရေးပေးပြီးဖွင့်မရအောင်ခဲ့တစ်ချက်တော့ဖျက်မိပါဗျာတခါအဲ့ဟိုဝယ်ပြောတင်းနေတယ်ဒီဘက်တို့ဟာဟာဟုတ်တယ်ပေးလို့တော့မရဘူးပေးလို့မရဘူးပေးပါတော့ပါညီမကိုပေးလိုက်ပါဟာဟာမင်းကခဏပြန်လာအောင်ဘာလို့လဲဘာလို့ဒါလဲလားပေးလေညီမကိုအဝါနဲ့ရှင်းလိုက်ရမရဘူးမရဘူးခင်ဗျာအဝါပြန်ယူပါရောပါတော့ပါစားနေကျေးဇူးပဲကိုကြီးကိုစိတ်လားကျွန်တော်ဒါလေးဖွင့်ပြီးလို့ရတယ်အချက်တော့ဖြန်းပေးပါလားအန်တီတီရေမွေးနဲ့မွေးရနော်ကျွန်တော်ပေးပါလားပေးလို့မရဘူးဒါကျွန်တော်ဟာပေးလို့မရဘူးပေးပါလားအမွားနဲ့ရှင်းလိုက်မယ်ဟာဘာလို့ဒါလဲမရဘူးဒါတော့ပါပေးလိုက်ပါကျေးဇူးတင်ပါတယ်ဘယ်နဲ့တည်လားဒီလားနိုင်တစ်စိတ်လောက်ကြာဒီဟာလေးဖွင့်ပေးလို့ရတာမသိဘူးကျွန်တော်လက်ကစီရတော်တော်ပေးနေတော့တစ်ချက်လောက်လေအိုးရတယ်ရတယ်ဒီဟာလေးကလေကျွန်တော်ဟာဟုတ်ပြီအဝါနဲ့ရှင်းလိုက်တယ်
Ha? Bila nak? Bila buat? Apa buat? Mana nanti lah? Aduh. Mesti boleh. Tu jalan lagi dah? Sana. Tu jalan. Sorry. Yeah. You mean that you're going? How dare, Lazia, they went, honey. You might be better. Below me, I'll live. I don't know. I want to see you. Hey, but who's that? มาจนเราเอามาดูในป้อมอยู่ข้างนี้ที่อยู่ไล่ใหญ่ๆมาไปก่อนนะเก็บเพียร์เราจะหาด้าบีอยู่ไล่ใหญ่นะโหพ่อเนี่ยอ่ะพวกเรามาเรียกเลยเล่นจะไปเล่นต้องไปอย่าพลันนั้นดีด้วยใจละใจละเนี่ยใจเดี๋ยวหายแล้วเนี่ยจี้อยู่ไหนเนาะเล่นตัวไปเขามาเรียกแล้วสั่งไปแค่เนี่ยจนเราทำไปได้ชิบิโอ้โหยิ้มไม่สบอยู่สั่งเอง แล้วก็เนี่ยย่อถ้าใครเพียงวิดีโอสองจิ๊กชูบีเอ็ดว่าจิ๊กชูเดียวมาเลยทีนี้วิดีโอเราเลสซี่ปาชิวเนี่ยผู้ฟังเดือดสุดอะไรแบบพี่บาร์เลยนั่นเรียกมวยลูกจนเราดับเบิ้ลกระโดดเลยอยู่ท่าบาร์เลยแล้ววิดีโอมาด้วยไหม